မင်္ဂလာပါရှင်ရန်ကုန်ခေတ္တကနေပြန်လေးကြိုဆိုလိုက်ပါရစေအခုတင်ဆက်ပေးမယ့်သတင်းကတော့ရခိုင်ဒေသအတွင်းတိုက်ပွဲသတင်းများအကြောင်းကိုတင်ဆက်ပေးပါမယ်2024ခုနှစ်မတ်လ4ရက်ရခိုင်ဒေသအတွင်းမှာဖက်စစ်အကြမ်းဖက်စစ်ကောင်စီနဲ့အာရခတပ်တော်တို့ဟာ2023ခုနှစ်နိုဝင်ဘာလ23ရက်မှတကြောပြန်တိုက်ပွဲများပြန်လည်ဖြစ်ပွားခဲ့ပြီးတိုက်ပွဲကာလဟာ6လနီးပါးခန့်ထိကြာမြင့်လာခဲ့ပြီးဖြစ်ပါတယ်မိမိတို့အနေဖြင့်လည်းထိုးစစ်အားတရက်မှရပ်တန့်ခြင်းမရှိဘဲအကြမ်းဖက်စစ်ကောင်စီရဲ့လက်နက်ချအညံ့မခံသေးတဲ့တရင်တမစကခဌာနချုပ်နပခဌာနချုပ်များကိုယနေ့အချိန်ထိဆက်လက်ထိုးစစ်ဆင်တိုက်ခိုက်လျက်ရှိပါတယ်ဖက်စစ်အကြမ်းဖက်စစ်ကောင်စီရဲ့စစ်စင်ရေးကုကဲမှုဌာနချုပ်စကခများဖြစ်ကြတဲ့စကခ၅တောင်ကိုစကခ၉ကြောက်တော်နဲ့စကခ၁၅ဘူးတိတောင်တို့ဟာရခိုင်ဒေသအတွင်းမှာရှိကြပါတယ်အဆိုပါစကခ၃ခုထဲမှတစ်ခုဖြစ်သောစကခ၉ကြောက်တော်လက်အောက်ခံတရင်များအလုံးကိုအာရခတပ်တော်မှ2024ခုနှစ်ဖေဖော်ဝါရီလ17ရက်နေ့မှာတခုမကျန်အပြီးသက်တင်ပိုက်ရယူထားပြီးဖြစ်ပါတယ်တို့တူလက်ကျန်စကခနှစ်ခုထဲမှတစ်ခုဖြစ်သောစကခ15ဘူးတီတောင်လက်အောက်ရှိတရဲများဖြစ်ကြတဲ့ခမရ345ခမရ352ခမရ353ခမရ935ခမရ951ခမရ952ခမရ964ခမရ965တရဲများနဲ့ဘူးတီတောင်ပြူဟာလက်အောက်ခံတရဲများဖြစ်ကြသောခလာရ233ခလာရ234ခလာရ263နဲ့အာမတ388တို့ကိုအာရခတက်တော်မှတစ်ခုပြီးတစ်ခုထိုးစစ်ဆင်တိုက်ခိုက်ရှိပြီးလက်ရှိအချိန်မှာခမရ952ခမရ964ခမရ965ခမရ951နဲ့စကခ15ဘူးတီတောင်တမဌာနချုပ်စခန်းတို့အားမိမိတို့မှအပိသက်သိမ့်ပိုင်ရယူထားပြီးဖြစ်ပါတယ်တို့တို့မိမိတို့သိမ့်ပိုင်ရယူရန်ကြံရှိနေသေးတဲ့လက်ကျန်စခန်းများကိုလည်းတပြိုင်တည်းထိုးစစ်ဆင်တိုက်ခိုက်လျက်ရှိပါတယ်တိခမရ952တရင်အား2024ခုနှစ်မတ်လ25ရက်နေ့မှာ၎င်း2ခမရ964တရင်အားဧပြီလ5ရက်နေ့မှာ၎င်း3ခမရ965တရင်အားဧပြီ24ရက်နေ့မှာ၎င်း4စကခ15ဘူးတီတောင်တမဌာနချုပ်အားမေလ2ရက်နေ့မှာ၎င်း5ခမရ951တရင်အားမေလ3ရက်နေ့မှာ၎င်းအတီးတီသိမ့်ပိုက်ရရှိထားပြီးဖြစ်ပါတယ်ရန်သူဤလက်နက်ခဲရဲ့စစ်အုပ်ဆောင်ပစ္စည်းများနဲ့လက်နက်ချအညံ့ခံသောတုံးပန်းများကိုဖမ်းဆီးရမိထားပါတယ်စကခ15တမဌာနချုပ်အားအာရခတပ်တော်မှကာလအတန်းကြာဝိုင်းပက်ပိတ်ဆို့ထားပြီး2024ခုနှစ်ဧပြီလနောက်ဆုံးအပတ်မှာထိုးစစ်ရအရှိန်မြင့်ခဲ့ကစနေရက်ကအပြင်းထန်ထိုးစစ်ဆင်တိုက်ခိုက်ပြီးမှယခုကဲ့သို့သိမ့်ပိုင်ရယူနိုင်ခဲ့ခြင်းဖြစ်ပါတယ်ခမရ951နဲ့စကခ15တမဌာနချုပ်မှထွက်ပြေးနေတဲ့ရန်သူများအားလိုက်လံရှင်းလင်းတိုက်ခိုက်လျက်ရှိသောကြောင့်တိုက်ပွဲများဆက်လက်ပြင်းထန်နေခဲ့ပါတယ်ထို့အတူစခန်းစွန်ခွာထွက်ပြေးလွတ်မြောက်နေသောရန်သူများဟာဘူးတိတော်မျိုးနဲ့တန်းလျှောက်ခံရွာအတွင်းမှကုကံကာကွယ်မှုများရှိခဲ့တော်လည်းမိမိတို့မှချိန်မုံတိုက်ခိုက်နိုင်ခဲ့၍ရန်သူဘက်မှထိခိုက်သိမ်းဆုံးမှုများပြားခဲ့ပါတယ်ဤထိုးစစ်များနှင့်စကန်သိန်းတိုက်ပွဲများအတွင်အသက်ကိုလဲအင်္ကာများကိုပေးဆက်ဆွန့်လွတ်ခဲ့ရသောအရခစစ်တီတော်များအားလေးနက်စွာမှတ်တမ်းတင်ရှိသည့်အပြင်တိုက်ပွဲများအတွင်တတိပြောင်များစွာတိုက်ပွဲဝင်ခဲ့ကြသောအရခစစ်တီတော်များကြီးကျက်ကိုကဲနိုင်ကြသောအစဉ်စဉ်သောအရခစစ်တီတော်များကိုလေးနက်စွာမှတ်တမ်းတင်ဂုဏ်ပြုအပ်ပါသည်ထို့အပြင်မောင်တော်အန်ကြောက်ဖြူတန်တွဲမျိုးများမှလည်းစိတ်ကောင်းစီနှင့်အရခတပ်တော်တို့ဟာတိုက်ပွဲများဆက်လက်ရှိနေပါသည်ဘူဒီရာမောင်တော်ကားလန်တလျှောက်ရန်သူစခန်းများဖြစ်ကြတဲ့တာဝါတိုင်းစခန်းကုန်၆မိုင်စခန်းကုန်တို့အပြင်နာခခ၁ကြီးကန်းပြည်နာခခ၁၀လှဖိုးကောင်စခန်းကိုလည်းတင်ပိုက်ရရှိခဲ့ပါတယ်။အမ်းမြို့နယ်အတွင်းရှိတောဟင်းတောင်ပြူဟာအားဆက်လက်ထိုးစစ်ဆင်တိုက်ခိုက်လျက်ရှိကြောင်းသိရှိရပါတယ်။ဆလတ်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ BPNL က KNL ရဲ့စစ်ရေးဦးဆောင်မှုအားမှာ PDF တွေနဲ့အတူပူးပေါင်းတိုက်ပွဲဝင်နေဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မြန်မာပြည်သူ့လွတ်မြောက်ရေးတပ်တော် BBNL က KNL နဲ့စစ်ရေးလှုပ်ရှားမှုဦးဆောင်မှုအမှာ PDF တွေနဲ့ပူးပေါင်းပြီးတောင်ပိုင်းတိုင်းစစ်ဒေသမှာအထူးတကွတိုက်ပွဲဝင်နေကြောင်း BBNL ကအသိပေးထုတ်ပြန်လာပါတယ်။လက်ရှိတောင်ပိုင်းတိုင်းစစ်ဒေသမှာ KNL ရဲ့ဦးဆောင်မှုအမှာ PDF တပ်ဖွဲ့ဝင်တွေနဲ့အထူးတကွပူးပေါင်းပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုတိုက်ခိုက်မှုမှာပါဝင်နေတယ်လို့ဆိုပါတယ်။ BBNL ကပြည်သူ့ကာကွယ်တပ်မတော် PDF တီထောင်ခြင်း၃နှစ်ပြည့်အခမ်းအနားကိုပေးပို့တဲ့တောင်းဝန်လာမှာဖော်ပြထားပါတယ်။ BBNL အနေနဲ့လည်းတော်လှန်ရေးအောင်မြင်ပြီး Federal Democracyစီပြည်ထောင်စုပေါ်ထွန်းလာတဲ့အထိ PDF တပ်ဖွဲ့ဝင်တွေနဲ့လက်တွဲပြီးပူးပေါင်းတိုက်ခိုက်သွားမယ်လို့ထုတ်ပြန်ထားပါတယ်။ PPNL တပ်ဖွဲ့ဟာအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့လက်အောက်ခံတပ်ဖွဲ့မဟုတ်ဘဲတိုင်းရင်းသားလက်နက်ကိုင်တွေရဲ့စစ်ဒေသအသီးသီးမှပူးပေါင်းပြီးတိုက်ပွဲတွေပေါ်ဆောင်လျက်ရှိနေတာဖြစ်ကြောင်းသိရှိရပါတယ်။ဆလတ်တေဆက်ပေးမဲ့တရင်အကြောင်းကတော့စကိုင်းမြို့မှာစစ်တပ်ကစစ်သားတစ်စုဆောင်ရဲ့အမျိုးသား၉ဦးကိုပေါ်တာဆွဲဖမ်းဆီးသွားပြီးတပ်မ33တွင်ဖမ်းဆီးထားတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းစကိုင်းမြို့မှာအကြမ်းဖက်စစ်တပ်ကစစ်သားတစ်စုဆောင်ရဲ့အမျိုးသား၉ဦးကိုပေါ်တာဆွဲဖမ်းဆီးသွားပြီးတပ်မ33မှာဖမ်းဆီးထားကြောင်းမင်းခွန်းတိုင်းနယ်တရင်မှန်ပြန်ကြားရေးအဖွဲ့မှတာဝန်ရှိသူတဦးကပြောပါရယ်။
สกายไดน์ด้วยจำเป็นจะต้องสมุดแทนอุปกรณ์เพียงมีตามยาโกปอดาสเวพันธ์สิ่งเจียมยาปูโมลูซานาเรด้วยลุงเอ็มยานีเนตัวลากยูไซจายเมงกอนไดเนตันเองแม่เจียนใจเพื่อมาตั้งวิสิตุกับเจ้าจ้าจ้าวที่ชิอาบารีสั่งเลือดเสพเมตันเองจังอารอองซีอาเสจามาสกังสิตาดาโตอุลันเนตูเลนเวเนจังอุตเสพเปวามี กันยังปีนี้มีอารมณ์ยุติลาดีสุดต่ออังซีอาเสจามาสักการ์คาสเนลล่าโอเคข้ามายาเนียตงเซมาสักการ์คาสิตาตาตัวอูและนั่นเนี่ยดูเลี้ยงเวลาเจ้าจังไม่ได้แม้ตงเซติพิฮาร์ล่าโอเคเจ้าพิวเสจามาดูเสจามูปมุจโจเฮงกับเจ้าบารีอังซีอาเสจามาสักการ์คาสเนลล่าโอเคข้ามายาเนียตงเซอีสักการ์คาสิตาตาตัวอูฮาเชมันนี่อีบีเลียนยันนี่ก็จังไม่ได้แม้ตงเซติพิฮาร์เทนเลี้ยงเวลาเจ้าหูปมุจโจเฮงกับเจ้าบารีตงเซติพิฮาร์ก็อภู ปูโจซอจอดตะกาแลมโยเรตงยาอเลงเวลาเรปออะไรตันยิ่งทบผู้ปอยารู้สิงอารมณ์ที่ยาเดบุเสตุเอพยามียาเดบุหูและก้าวงาเสพยาบารีอเลงเวลาดูตงอาจังไม่ได้แม้ตงเสตุพิฮามูปูโจซอจอดตะกาด้วยสองปีสุ่มวิชิมีปีวารีสิกังสีเออังสีอาเสจามาสิกังสีตะตามยาหาจะเข่งอะไรอเลงเวลาลายเช่เสมุมยาชิเกเรลูปูมูโจเฮงกับยาบารีสิมูดันอุบลิกาตะตาเตตุเอปารีลูปยาลุยาเรปารีลูเลจาเรอเลงเวบุเชิดานักฮาชีบีเจนอรุสังจูรามาเช่เสมุลเวนิราลูปูมูกับยาบารี ตัวเองสิ่งเก่าสิ่งยังไงเนาะสิ่งเสียพี่ตั้งมาทารีอังสียาสิจาวอาทำไมเอียพี่ยังจะมาคุณเสกคงโอเซลุทารีลุตันยาสิจาวสุวรรณกิ่งสิ่งที่เรียนจำยากับเยาวารีแต่ยังตะคุลมาหูดาวทงโนบีเซลุนีราปอเอียงก็แค่แม่เมโซแม่ลูกก็ไม่เอาวุนีรันทูบีนีเดตบอชีเดหูและก้าวงับเยาวารีอังสียาสิจาวอาจะมาลิจารีเนงอาสังอารูปีสิ่งที่สิจาวทุนียาจินจะมาไม่เอาละโอเคแต่ยังจะโชว์เลปาชีบีคุณจะมาคุณเสกคงโอทำไมเอียพี่ตินเจหูสุวารี ย้อนรีดลาดีสุดต่อสิ่งเก่าสิ่งอังสียาสิจาวเนตอนนี้ผู้บังคับเพื่อนย่าตอนนั้นตามมามีสิ่งที่ดีได้เพื่อนย่าเชื่อปานีวารีแต่ใครมุจังอังสียาสิจาวที่ใครมุมย่าบีย้อนสิ่งเดียวลามย่ามาตามมางาจังอาเป็นเจียมย่ามีสุดที่ยาบีตามมางาจังอาตะคุลงย่าต้องลาเจงหูสิ่งนี้เป็นสิ่งมีมาพอลุเรตอนนี้เชื่อว่าจะอุกับเจ้าจาวารี อังสียาเสจ้าจังไม่ได้แม้ต้องเสนอผิวหางก็อุตส่าห์ไปก็ประจัดเต้นเนี่ยเพื่อรู้ก็ที่ก็ได้แค่ไปแม้ต้องเสนอผิวหางมาจ้าผิวเอสโอจีเอพีช้าเสจจังยังกาเลยผู้บังใจใครในวารีเสกังสีเออังสียาเสจ้าฮะเอบีคนนี้แกมามองเลี้ยงยิ้มมาสั่งเจนทักความลาเจนพี่บีเอบีเสตียนนี่มารอก็เกรงยุโกยาวชีลาเกจ้าตียาวารีเอสโอวันเลี้ยงไม่ได้ชาวมาเลยตอนนี้ผู้บังตั้งยังก็สั่งจูใจใครเขจ้าจ้าตียาวารี